အားလုံးပဲမင်္ဂလာပါညီဆို channel ကနေကြိုဆိုပါတယ်ဒီတစ်ခါကျွန်တော်ဝင်မြတ်ဖတ်မယ့်ကြောင်းရာကတော့ကျွန်တော်တို့ဒီ page publish unpublished ဖြစ်သွားတာနဲ့မျိုးရှိတော့ပေါ့နော်တစ်ခုကြတော့ your page has been unpublished နောက်တစ်ခုကြတော့ your page is at risk of being unpublished ပေါ့နော် being unpublished နဲ့page has been unpublished နဲ့ပါကွာလဲဆိုတော့ဒီ being of unpublished ကတော့ကျွန်တော်တို့ appear လုပ်လို့လွယ်တယ်ပြန်ရနိုင်ပြီတယ်ပေါ့နော်ပြန်ရနိုင်ပြီတယ်သူကကြတော့ပြန်ရနိုင်ပြီလားဆိုတော့ရနိုင်တယ်ဒါပေမဲ့လည်းကြာတယ်ပေါ့နော်ဒီပြီးတော့ publish မှာ2မျိုးဒီ unpublish မှာ2မျိုးပေါ့နော်တခုကြတော့အနည်းတော့အနည်းပဲဒါပေမဲ့ဒီလိုမျိုးလုံးဝsignal ပေါ့နော် signal ဥမာဒီမြင်တာပြီးတော့ဒီ signal အဝိုင်းလေးမှာဒီကျွန်တော်တို့အနည်းအဝိုင်းလေးမှာအဖြူဒီ minus ပြရင်တော့အဲ့ဒါနည်းနည်းတော့ဒီ page ကရဖို့နည်းနည်းခဲတယ်ပေါ့နော်တကယ်လို့ဒီ being unpublished ကကြတော့ဒီကကြတော့ပြန်ပြီးတော့ appear လုပ်လို့ကျွန်တော်ရပြီတယ်တခြား appear လုပ်ရတဲ့ဟာတော့ရတာပေါ့နော်အဲ့လိုမျိုးရှိတယ်ဆိုတော့ကျွန်တော်တို့ဒီ appear အဓိကတော့ feed ထားရမှာဘာကြောင့်ကျွန်တော်တို့ဒီ page တွေbeing unpublished လို့เนาะ being unpublished ဆိုမှဒီလုံးဝ your page has been unpublished ဘာကြောင့်ဖြစ်သွားတာလဲဆိုတော့ကျွန်တော်တို့ကဒီ page တွေ copyright မိထားတဲ့ဗီဒီယိုတွေဓာတ်ပုံတွေ share လုပ်ရင်ကျွန်တော်တို့ကဒီတင် upload လုပ်လို့ရှိရင်ကျွန်တော်တို့ copyright အဲ့လိုမျိုးFacebook community standard ကိုချိုးဖောက်လို့ပြောတယ်ပေါ့နော်ပြီးလို့ရှိရင်လည်းတခြားဒီကျွန်တော်တို့ link တွေဥပမာဆိုပါစို့ကိုယ့်ရဲ့ face ဒီ YouTube link တွေတခြားဒီ website link တွေကျွန်တော်တို့က Facebook ပေါ်မှာကိုယ့်ရဲ့ profile မှာပဲဖြစ်ဖြစ်ကျွန်တော် page ပေါ်မှာပဲတင်တာလည်းဖြစ်ဖြစ်ဆိုလို့ရှိရင်လည်းကျွန်တော်တို့ကဒီ Facebook ဒီအနေနဲ့ပေါ့နော်ဒီ page က being unpublished ဖြစ်နိုင်တယ်ပြီးလို့ရှိရင်ကျွန်တော်နောက်တစ်ခုကကြတော့ကျွန်တော်ဒီကိုယ့်ရဲ့ page မဟုတ်ပေမဲ့တခြား page ကိုကိုကလိုက်ပြီးတော့ like လုပ်တာပုံမှန်တခြား group မှာဝင်ပြီးတော့အဲ့ဒါဝင်တာအဲ့လိုမျိုးဒီကိုလို့ဒီကို like လုပ်တဲ့ page ကcopyright strike မိရင်ကိုယ့်တက်ကိုလည်းထိခိုက်နိုင်တယ်ဆိုတော့အဲ့ဒါကြောင့်ဒီလိုမျိုးဒီ being unpublished ပုံမှန် your page has been unpublished ဖြစ်တာပေါ့နော်โอเคဒါကြတော့ဒီဟာကိုဒီအတက်နိုင်ဆုံးတော့ copyright မိတဲ့ video တွေရှောင်ဖို့ရယ်ပြီးလို့ဒီ www.com တို့တခြားဒီအဲ့လိုမျိုးဒီစာတင်ပါတဲ့ link တွေပေါ့နော်ဒီ web link တွေကိုကျွန်တော် Facebook ပေါ်မှာမ share ဖို့အတွက်သူတို့က share တာကိုသူတို့ကခွင့်မပြုဘူးပေါ့နော်အဲ့ဒါတွေကိုသတိထားဖို့လိုတယ်နောက်ထပ်ဘာရှိလဲဆိုတော့ဒီမျိုးကိုကဓာတ်ပုံတွေတင်တယ်ပေါ့ဓာတ်ပုံတင်လို့ရှိရင်လည်းဘယ်တော့တစ်ခါကြရင်ဒီ share တာများလို့ရှိရင်လည်းဓာတ်ပုံတင်တာဖြစ်ဖြစ်တင်တာဖြစ်ဘယ်တော့ကlimit ဆိုတာရှိတယ်ပေါ့နော် limited ဘယ်တင်တဲ့အချိန်မှာကျွန်တော်ကover ဖြစ်လို့ရှိရင်လည်းဘယ်တော့ကမေ့တယ်ပေါ့နော်ဒီဟာဒီ post ကတကယ်ရော fair ကြရဲ့လားဒီလိုမျိုးဒီ post က community ကို standard ကိုချိုးမဖောက်ဘူးเนาะဒီ post တင်ပြီးအပြင်တခြားလူတွေကိုမထိခိုက်ဘူးဆိုတာအဲ့လိုမျိုးမေးတာရှိတယ်ပေါ့နော်အဲ့လိုမျိုးမေးရင်လည်း disagree ဆိုတာကိုလုံးဝမနှိပ်ပါနဲ့ disagree နှိပ်လိုက်လို့ရှိရင်ကိုယ့်ရဲ့ page ကလုံးဝunpublished ဖြစ်သွားနိုင်တယ်ပေါ့နော်အဲ့လိုမျိုးပြန်ရဖို့အတွက်ခက်ခဲလိမ့်မယ်ပေါ့နော်ဆိုတော့ပထမဆုံးเนี่ยကျွန်တော်ဒီဖုန်းမှာအခုကြတော့ကျွန်တော်ဖုန်းမှာပြပါပေါ့နော်အဲ့ဒါကိုကျွန်တော်ကဒီအခုပြပါမယ့်အကြောင်းအရာကကျွန်တော် your page has been unpublished ကိုကျွန်တော်မပြပါဘူးအဲ့ဒါကြတော့ရဖို့အတွက်ခက်တယ်ပေါ့နော်ပြန်ရဖို့အတွက်ခက်တယ်အဲ့ဒါကြတော့လည်း appear လုပ်လို့ရတယ်ဒါပေမဲ့ appear လုပ်ပြီးတော့ကျွန်တော်ကရမရဆိုတာကိုနည်းနည်းကြာတယ်အရင်ကြာတယ်ပေါ့နော်ပြန်ရဖို့အတွက်ဟိုကြတော့ကျွန်တော်ကအချိန်တိုင်းတာတစ်ခုတော့ရှိတော့ပေါ့လေyour page is at risk of being unpublished ပေါ့နော်2မျိုးဟုတ်ကဲ့ဆိုတော့ဒီကျွန်တော်တို့ပထမဆုံးအဲ့ဒါကိုဒီ Android phone မှာကျွန်တော်ဘယ်လို apply လုပ်မလဲပေါ့နော်ဘယ်လို appear လုပ်မလဲဆိုတာနဲ့ပတ်သက်ပြီးတော့ဘယ်လိုတောင်းပန်ခံမလဲပေါ့နော်ဆိုတာနဲ့ပတ်သက်ပြီးတော့ကျွန်တော်အနေနဲ့ရှင်းပြပါမယ်ပထမဆုံးအနေနဲ့ကျွန်တော်ဖုန်းတွေမှာPlay Store လို့တွေ့ရမှာတော့ဒီမှာ Play Store ပေါ့ Google Play Store ရှိတယ်အဲ့ဒီ Play Store ကိုကျွန်တော်သွားရမယ်အဲ့ဒါကိုသွားပြီးတော့ကျွန်တော်ဒီနေရာမှာ Facebook Business Suite ပေါ့နော် Facebook Business Suite ဆိုတာတွေ့ရတယ်ပါမယ်ဆိုတော့အရင်ကကျတော့ကျွန်တော်တို့ဒီဟာမတွေ့ဘူးเนาะအရင်ကကျတော့ဘယ်လိုနာမည်ပြောင်းလိုက်တယ်အရင်ကဘာရှိလဲဆိုတော့ Pages เนาะ Manager App လို့ခေါ်တယ်အဲ့ဒါကနေပြီးတော့ဘယ်လိုကဒီ Facebook တို့Business Suite ကိုပြောင်းသွားတာပေါ့เนาะဆိုတော့ဒီဟာကို download ဆွဲရပါမယ်โอเค download ဆွဲပြီးတာနဲ့ဒီ business ပေါ့เนาะ business suite ကိုဒီမှာတွေ့ရမှာအဲ့လိုမျိုးတွေ့ရမယ်အဲ့ဒါကိုကျွန်တော်ဖွင့်ရအောင်ပေါ့เนาะဖွင့်ရမယ်โอเคဖွင့်ပြီးတော့ကျွန်တော်ကို page ကိုဒီလိုမျိုးတွေ့ရအောင်ပေါ့နော်ကို page တကယ်လို့ဒီနေရာမှာ page ကတခြား page တွေရှိဖြစ်ဆိုဒီနေရာကိုခောက်လိုက်ပေါ့ဒီနေရာအခုအနေဒီကျွန်တော်ရဲ့ dev ပုံနေရာမှာအနေပေါ်နေတယ်ပေါ့အနေ circle ပေါ်နေအဲ့ဒါကိုနှိပ်လိုက်ပြီးလို့ရှိရင် page တွေကြားလာတယ်ပေါ့နော်ကိုရဲ့ page တွေကိုကြိုက်တဲ့ page ကိုထည့်လိုက်ပေါ့နော်ထည့်ပြီးတော့ဒီလိုမျိုးပေါ်လာပေါ့ဒီ page တစ်ခုချင်းစီပေါ့နော်
Okay ဒီ page ကိုဥပမာဒီမှာရှိတယ်ဒီအလံရှိတယ်ပြီးလို့ inside ပေါ့နော်ဒီtag လေးရှိပြီးလို့ရှိရင်ဒီမှာ inbox ရှိတယ်ပြီး notification ရှိတယ်ဆိုတော့ဒီပထမဆုံးဒီမှာသွားပြီးတော့ဒီကျွန်တော် tools ကိုနှိပ်ပါတော့ tools ကိုနှိပ်ရမယ် tools ကိုနှိပ်ပြီးတော့ဒီမှာ setting ဆိုတာရှိတယ် setting ပေါ့နော်ဒီ setting ကိုနှိပ်ရမယ်ဒီ setting ကိုနှိပ်ရမှာပေါ့နော်ဒီကို setting ကိုနှိပ်မယ် setting ကိုနှိပ်ပြီးတာနဲ့ကျွန်တော်တို့ကအခုနဒီကျွန်တော်တို့တခြားဒီ page တွေကို like လုပ်ခရတယ်ပြီးလို့ရှိရင်လည်း group တွေကိုကိုယ့်ရဲ့ channel ဘက်တွေ group တွေပေါ့နော်အဲ့ဒီ group တွေကိုကျွန်တော်တို့က like လုပ်တာဖြစ်ဖြစ် share တာဖြစ်ဖြစ် page တွေကိုကျွန်တော်တို့ကဒီအဲ့ဒါကိုသွားပြီးတော့ဒီ activity log မှာသွားပြီးတော့ကျွန်တော်တို့ကကိုလုပ်ခဲ့တာကိုပြန်ပြီးတော့ delete လုပ်ရမယ်တကယ်လို့ကို page ကcopy ရမမိဘူးဆိုရင်ဘာမှဖြစ်နော်တချို့ page ဒီကိုက share လိုက်တဲ့ဒီဟာတွေပေါ့တချို့ကိုက share လိုက်တဲ့ဟာတွေcopy ရမိလို့ရှိရင်တော့ဒီနေရာမှာဖွာပြီးတော့ဒီမှာเนาะဒီဟာကိုဖွာပြီးတော့delete ပေါ့เนาะ delete လုပ်ရတယ်တကယ်လို့ကိုကဒီနေရာမှာဘာမှမရှိဘူးဆိုရင်တော့ဒါဖြတ်စရာမရှိဘူးပေါ့เนาะတကယ်လို့ဖြတ်စရာမလိုဘူးokay the activity log ကဖြဲရမှာပေါ့เนาะကိုကဒီ activity တကယ်လို့ကိုရဲ့ဒီ video ဖြစ်ဖြစ်တခြားဒီ copyright မိတဲ့ video တွေဖြစ်ဖြစ်ဆိုရင်တော့ဒီ studio ပေါ့နော်ဒီဟာဖွာပြီးတော့ကိုယ့်ရဲ့ video တွေဖွာပြီးတကယ်လို့ video copyright တင်ပြီဆိုရင်ချက်ချင်းဖြတ်လိုက်ပေါ့နော်မဖြတ်ရင်တော့ကျွန်တော်တို့ monetize လုပ်ဖို့အတွက်ခက်ခဲလိမ့်မယ်ဆိုတော့ပတ်စံရဖို့အတွက်ပေါ့နော်ဆိုတော့ပတ်စံပေးတဲ့ချိန်မှာဒီ video copyright မိတဲ့ video အတွက်ကြောင့်ကျွန်တော်တို့ channel ကနောက်ကျွန်တော်တို့ page တွေကထိခိုက်နိုင်တယ် okay ဒါတပိုင်းပေါ့နော်ပြီးနောက်တစ်ခုကျတော့ကျွန်တော်တို့အဲ့ဒါကိုappear လုပ်ပေါ့နော် appear လုပ်မယ်appear လုပ်မယ်နောက်ဆုံးဒီ appear လုပ်ပေါ့ကိုယ့်ရဲ့ဒီမှားတယ်ပေါ့နော်ကိုမှားခဲ့တဲ့ဟာကိုကိုကpage ကို file မယ်ဆိုတော့ဒီ page နဲ့ပေါ့နော်ကိုယ့်ရဲ့ page ကို file ပြီးတော့ help center ကိုနှိပ်ရပါမယ်ဒီ help center နှိပ်လိုက်ပြီးတော့ okay ဒီ help center နှိပ်ပြီးတော့ကျွန်တော်တို့ဒီမှာ business help center လို့တွေ့တယ်။ဥပမာ describe your issue ပေါ့နော် describe a issue မှာဒီဟာကိုနှိပ်လိုက်ပြီးတာနဲ့ဒီနေရာမှာနှိပ်လို့ကျွန်တော်တို့ appear လို့နှိပ်ပါတော့ a p p e a l ပေါ့နော် appear a p p e a l ပေါ့နော် appear ပေါ့ appear နှိပ်လိုက်တယ်နှိပ်ပြီးဒီဟာကိုရှာလိုက်တော့ပေါ့ရှာလိုက်တော့ဒီမှာ appear နဲ့first send တဲ့ဟာဒီမှာပေါ်လာမယ်ပေါ့နော် okay ဒီမှာပေါ်လာမယ် okay ဒီမှာပေါ်လာမယ်ဆိုတော့ okay set up publish appear help center okay appear ပေါ်လာပြီเนาะဒီမှာပေါ်လာပြီဆိုတော့ wait okay appear ပေါ်လာဆိုတော့ဒီမှာတွေ့လာပြီเนาะဒီ submitting appears ပေါ့เนาะဒီ submitting appears ကိုဖွာပြီးတော့ use this form appear monetization decision ပေါ့เนาะအဲ့ဒါကိုဖွာပြီးတော့ကျွန်တော်ဒီ submitting appears ကိုနှိပ်ရပါမယ်နှိပ်ပြီးတော့ကျွန်တော်ဒီမှာ form တွေ့ရမှာပေါ့เนาะ form တစ်ခုတွေ့ရမယ် okay form တွေ့ပြီးတော့ဒီနေရာမှာဒီအခုတွေ့လာပြီနော် submitting appears if you lost access to our monetization feature so but you believe you should be eligible you can submit ပေါ့နော်တကယ်လို့ကိုယ့်ရဲ့ page ကဘာမှမဖြစ်ဘဲနဲ့ဘာလို့ဒီလိုမျိုးနေပွားတာလဲဘာလို့ဒီ page is at risk being unpublished ဖြစ်သွားတာလဲဘာမှလေကိုလောက်တာမဟုတ်ဘဲနဲ့ဆိုလို့ရှိရင်တော့ဒီ submit and appear ကို here ဆိုတဲ့ဟာကိုနှိပ်ပါနော် submit and appear here ကိုဒီမှာနှိပ်လိုက်ပါနေပြီးတာနဲ့ဒီလိုမျိုးကျွန်တော်တို့က form တစ်ခုတွေ့လာပြီเนาะဒီမှာ partner monetization policy partner monetization policy ပေါ်လာပြီးတော့ဒီလိုမျိုးဒီမှာဒီ monetization partner ပေါ့နော်ကိုယ့်ရဲ့ဒီမှာ content partner monetization policy နှစ်ခုရှိတယ်ပေါ့နော် policy နှစ်မျိုးရှိတယ်နောက်တစ်ခုက content monetization policy ပေါ့နော်ဆိုတော့monetization appear type ပေါ့နော် partner refers to page partner ဆိုတာ the page profile group as a whole content refers to individual နော်ဆိုတော့ဒီ individual piece of content ပေါ့နော်ဆိုတော့ tag eligibility ဖြစ်တာတော့ပေါ့အဲ့ဒါတွေကြာရင်ကျွန်တော်တို့က content ကိုနှိပ်မယ်တကယ်လို့ဒီ page တွေပါတယ်ဆိုရင်တော့ partner ကိုနှိပ်ပေါ့အဲ့လိုမျိုးကပြောထားတယ်ဆိုတော့ဒီ partner ပေါ့နော် partner ပေါ့မ content ပေါ့ဒီ content တစ်ခုကိုနှိပ်ရမယ် partner မှာနှိပ်ဖို့အတွက်ဒီမှာ full ပြောထားတာပေါ့နော် monetization type appear type ပေါ့တော့ page လို့ profile လို့တစ်ခုဖြစ်သွားလို့ရှိရင် group လို့ဒီဟာကို partner မှာနှိပ်ပါတဲ့เนาะဆိုတော့okayပြီးလို့ရှိရင်ကျွန်တော်ကဘယ်ကိုယ့်ရဲ့ page ကဘာဖြစ်သွားတာပေါ့ free screenshot ရိုက်ပြီးတော့ photo စီပို့ရမယ်မှာ choose file ဆိုရင်အဲ့အောင်နှိပ်ပါ
နေပြီးတာနဲ့ကိုယ့်ရဲ့ file ပေါ့နော်ကိုယ့်ရဲ့ဓာတ်ပုံတွေဒီကိုယ်က screenshot ရိုက်ထည့်တဲ့ဟာကိုchoose file မှာနှိပ်လိုက်ရင်ကိုယ့်ရဲ့ဒီနေရာကိုရောက်ပါအောင်ပေါ့ရောက်ပြီးတော့ကျွန်တော် send ကိုထည့်လိုက်ရင်ရပြီပေါ့နော် okay ဒါကြတော့အကုန်လုံးပါပဲနောက်တစ်ခုရှိတာကတော့တကယ်လို့ဘာမှမထူလာဘူးဒီကျွန်တော်တို့ app ရလည်းလုပ်ပြီးတော့ဒီကျွန်တော်တို့ page ကဒီအခုတည်းဒီ beam ဒါတော့ page is at the risk of being unpublished ဖြစ်နေတော့ပဲဆိုတော့ဘာမှမလုပ်ပါနဲ့သူတို့ရဲ့ payment ထားတဲ့အချိန်ဆိုတာရှိတယ်ပေါ့နော်ဒီမှာဆိုပါစို့ဒီ pin ရဲ့ဒီ monetize နဲ့ဒီ video ကတော့ဘယ်နေ့ဆိုရင်ဘယ်နေ့ပေါ့နော်ဘယ်နေ့ဒီ date ကိုပေးထားတယ်ပေါ့ဒီ date ကိုဆိုရင်Facebook နေပြီးတော့ remove လုပ်မယ်ဆိုတဲ့အကြောင်းသူတို့ကပြောထားတာရှိတယ်ပေါ့နော်အဲ့လိုမျိုးပြောထားတဲ့ဟာဒီ page မှာသွားပြီးတော့ရှာရင်ကျွန်တော်တွေ့ရပါလိမ့်မယ်အဲ့လိုမျိုးပေါ့ဒီကိုယ့်ရဲ့ copy တဲ့ page နေရာမှာပေါ့နော်အဲ့ဒါဆိုရင်ဒီတခုရှိတာကတော့တစ်ခါတည်းနှစ်ခါပေါ့နော်ဒီ warning ပေးထားတာတစ်ခါဆိုရင်နှစ်ခါဆိုရင်3ခါဆိုရင်တော့မြရင်တော့ကျွန်တော်က page လေးဆုံးရှုံးနိုင်တာပေါ့နော်ဆိုတော့ဒီတဲ့နေဆုံးတော့ Facebook မှာဖြစ်ဘယ်မှာဖြစ်ပေါ့နော်ဒီ copyright မမေ့ဘူးအတွက်ရှောင်လာပဲအကောင်းဆုံးပါလို့ပြောချင်ပါတယ်ဟုတ်ကဲ့ပါဒီလိုမျိုးအစားကနေဆုံးအောင်ဒီပေါ့နော်နောက်ထောင်ပေးတဲ့အတွက်ကျေးဇူးအများကြီးတင်ပါတယ်ကျွန်တော်ကိုဒီလိုမျိုးအားပေးတဲ့အတွက်လည်း like and follow လုပ်ပြီးတော့ဒီလိုမျိုးပေါ့နော် like and follow လုပ်ပြီးတော့ကြည့်ပြီးတဲ့အတွက်လည်းကျေးဇူးအများကြီးတင်ပါတယ်လို့ကျွန်တော်တန်းနေပါမြနေစဉ်နဲ့မြပေါ့နော်ဒီနေစဉ်နဲ့မြဆိုတော့ကျွန်တော်လေးလာပါလို့ဒီ tag အပိုင်းကိုကျွန်တော်အခမဲ့ဝင်ပြနေတာဖြစ်ပါတယ်ဆိုတော့ကျွန်တော် YouTube channel ကိုလည်း subscribe လုပ်ဖို့အတွက်ဖိတ်ခေါ်ပါတယ်အားလုံးပဲကျေးဇူးတင်ပါတယ်တကယ်လို့မရှင်းတာတွေရှိရင်မေးလို့ရပါတယ်ကျွန်တော်အချိန်မရွေးကျွန်တော်ဖြေပါတယ်လို့တခြား fees ရရှိရင်လည်းမေးလို့ရပါတယ်လို့ဟုတ်ကဲ့ပါအားလုံးကိုပဲကျေးဇူးတင်ပါတယ်